ားတယ်မှာရှင်စနေနေ့ည10:00နာရီသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျမကလည်းရှင်နေပါမှာ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ MCATA အောက်ကိုကြန့်ရှိနေသေးတဲ့အဖွဲ့အစည်းတွေအများဆုံးလာရောက်ကြဖို့ဒုသမရတိုက်တွန်းတဲ့သတင်း။ရန်ကုန်မြို့တော်အတွင်းမြောက်ကားလန်နဲ့ယထာလန်ဖောက်လုပ်ဖို့စီစဉ်နေတဲ့သတင်း။ရခိုင်ပြည်နယ်ကမက်ပဲတန်ချိန်တပေါင်းကအိန္ဒိယနိုင်ငံကိုတင်ပို့နိုင်ဖို့ဆောင်ရွက်နေတဲ့သတင်း။ရှာရှိတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားဖို့ရတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရှင့် NCATA အောက်ကိုကြန့်ရှိနေသေးတဲ့အဖွဲ့အစည်းတွေအမြန်ဆုံးလာရောက်ကြဖို့တိုက်တွန်းလိုတယ်လို့ဒုတိယသမ္မတဦးမြင့်ဆွေကပြောကြားလိုက်ပါတယ်။မနေ့ကနိုင်ငံတော်သမ္မတရုံအစည်းအဝေးခန်းမှာပြုလုပ်တဲ့290မြောက်ပြည်ထောင်စုနှင့်ကျင်းပရေးဗဟိုကော်မတီညှိနှိုင်းအစည်းအဝေးမှာပြောကြားလိုက်တာဖြစ်ပါတယ်။ဒုတိယသမ္မတကတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူညီချက်စာချုပ် NCA ဟာတရင်သားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့တောင်းဆိုမှုအရပေါ်ပေါက်လာရခြင်းဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။ NCA ထိုးပြီးနောက်ပြည်အောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံးမှာတရင်သားအချင်းချင်းတန်းတူညီတူရှိမှုအပြန်အလှန်လေးစားမှုတို့နဲ့နိုင်ငံရေးပြဿနာတွေကိုဖြေရှာကြဖို့ဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။ဒီမိုကရေစီနဲ့ Federalness နှစ်ကိုအခြေခံတဲ့ပြည်အောင်စုကြီးပေါ်ထွန်းလာစေဖို့27ရာစုပင်လုံညီလာခံကတခုရီတော်လမ်းကြောင်းဖြစ်ပြီးပါဝင်သင့်ပါဝင်ထိုက်သူအားလုံးပါဝင်နိုင်ရေးကြိုးပမ်းဆောင်ရွက်နေတယ်လို့လည်းဒုတိယသမ္မတဦးမြင့်ဆွေကပြောကြားခဲ့ပါတယ်ရှင်။ရန်ကုန်မြို့တော်အတွင်းပုံမှန်များပြလာမဲ့လူကြီးအရာရင်ကျောပိတ်ဆို့မှုတွေဖြစ်ရှင်းနိုင်ဖို့မြေရောက်ကားလမ်းနဲ့ရထားလမ်းတွေဖောက်လုပ်ဖို့စီစဉ်နေတယ်လို့စောက်လို့ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးဝင်းခိုင်ကပြောပါတယ်။ဒီကနေ့ပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးတကုန်းစိတ်ကမ်းမြို့နယ်ရှိရတနာအင်အားစီမံကိန်းဖွင့်ပွဲအခမ်းအနားအတွင်းအခုလိုပြောကြားလိုက်တာဖြစ်ပါတယ်။အဓိကတော့မြို့ကြီးတွေမှာတော့မြေအောက်ကားလမ်းရယ်မြေအောက်ရထားလမ်းရယ်ဆိုတာနှစ်မျိုးအမြဲရှိတယ်နော်။ဆိုတော့ဆပ်ဝေးလို့ခေါ်တာပေါ့နော်။ဒီလိုရန်ကုန်လိုမြို့ကြီးဆယ်သန်းသာဖြစ်လာမယ်ဆိုရင်တော့အခုအပေါ်မှာရှိတဲ့လမ်းလောင်းတွေတော့ဘလို့မှမလုံလောက်တော့ဘူး။ဆိုတော့ elevated တွေရှိတယ်ဒါပေမဲ့တချို့နေရာ elevated ဆောက်လို့မရဘူး။တချို့နေရာကတော့ဒီ subway တွေနဲ့သွားရမှာလေရှိတယ်ဆိုတော့ယထာလေးလည်းအခု season နဲ့ထဲမှာလည်းပါတယ်ယထာ subway တွေလည်းနောက်ပိုင်းရန်ကုန်မြို့အောက်မှာသွားဖို့ဆိုတဲ့ season တွေကပါပြီးသားဒါယထာအနေနဲ့နောက်ပြီးတော့ကားလမ်းအနေနဲ့တော့ long tunnel တွေကိုပြောတာတချို့နေရာကြီးတွေကအပေါ်ကနေဖြတ်လို့ဘယ်လိုမှအဆင်မပြေတဲ့နေရာတွေရှိတယ်ဆိုတော့ tunnel တွေနဲ့မြစ်တွေအောက်ကိုဒီမှာရန်ကုန်မြို့ကလည်းမြစ်တွေဝိုင်းနေတာမြင်တဲ့အတိုင်းပဲဒါတွေအောက်ကနေရာတိုင်းဒဓာတွေလည်းမဖြစ်ဘူးဆိုတော့တချို့နေရာတွေမှာတော့မြစ်အောက်ကနေပြီးတော့ဒီဟိုမီအောက်ကလန်ဟောက်ဟောက်ပြီးတော့ကူကူသွားနော်ယထာလန်အပိုင်းကိုတော့နိုင်ငံတကာမှာလိုမီအောက်ယထာလန်ဆက်ပွေးတွေဆောက်လုပ်ဖို့ရှိသလိုကလန်အပိုင်းကိုတော့မီအောက်နေရာတိုင်းကလန်ဖောက်လုပ်မှာမဟုတ်ပဲလောင်းတန်တယ်လို့ခေါ်တဲ့မီအောက်ဦးမင်လိုင်ကောင်းတွေဖောက်လုပ်ဆက်သွဲသွားမှာဖြစ်တယ်လို့ပြည်အောင်စုဝန်ကြီးကပြောပါတယ်ဒါအပြင်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကလည်းရန်ကုန်မြို့ကြီးကိုပြန်လည်ပြုပြင်မွမ်းမံမှုတွေပြုလုပ်ဖို့စီစဉ်နေပြီးကုန်းလန်းသာမကရေလန်းကိုပါပြန်လည်သုံးစွဲနိုင်ဖို့ကြိုးစားနေတယ်လို့ဒီကနေ့ပြုလုပ်တဲ့အခမ်းအနားမှာပြောကြားခဲ့တာဖြစ်ပါတယ်ရှင်။စံကြောင်မြို့နယ်ကမာရုံမြို့နယ်မှာရှိတဲ့လက်ဖက်ရည်ဆိုင်တွေမှာအလုံးလုံးနေတဲ့ကလေးအလုံးသမားအရေးအတွက်ကိုစီရင်ကောက်ယူကအသက်မွေးဝမ်းကြောင်းပညာရေးတွေတင် जा ပေးနိုင်ရင်ဆိုင်ရှင်တွေနဲ့ညှိနှိုင်းဆွေးနွေးနေတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးဝန်ကြီးဦးနိုင်ငံလင်းကပြောပါတယ်။အခုလ22ရက်ကစမစ်ပယ်ဗျူဟိုတယ်မှာပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးအတွင်းရှိတိုင်းဒေသကြီးခရိုင်မြို့နယ်ကလင်းတငယ်အခွင့်အရေးများဆိုင်ရာလုပ်ငန်းကော်မတီညှိနှိုင်းအစည်းအဝေးမှာပြောကြားခဲ့တာဖြစ်ပါတယ်။ဝန်ကြီးကအဲ့ဒီမြို့နယ်တွေမှာကလေးတွေရဲ့ဆန္ဒအလျောက်အသက်မွေးဝမ်းကြောင်းပညာတွေသင်ကြားပေးနိုင်ရေးဆွေးနွေးနေပြီးအဲ့ဒီစီမံချက်လုပ်ငန်းကိုမြို့နယ်တိုင်းမှာဆောင်ရွက်နိုင်ရေးလှုံ့ဆော်သွားမယ်လို့လည်းပြောကြားခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံဟာကလေးတငယ်အခွင့်အရေးများဆိုင်ရာကုလသမဂ္ဂအဖွဲ့ဝင်တနိုင်ငံဖြစ်တဲ့အတွက်ကလေးတငယ်နည်းပညာဥပဒေတွေကိုပြဋ္ဌာန်းပြီးကလေးတွေရဲ့အခွင့်အရေးလေးရပ်ဖြစ်တဲ့အသက်ရှင်သန်ခွင့်ဖွံ့ဖြိုးတိုးတက်ခွင့်ကာကွယ်ဆောင်ရှောက်ခွင့်နဲ့ပါဝင်ဆောင်ရွက်ခွင့်စတာတွေကိုဆောင်ရွက်ပေးနေပြီဖြစ်တယ်လို့လည်းဝန်ကြီးဦးနိုင်ငံလင်းကပြောကြားခဲ့ပါတယ်ရှင်ပကံဒေတာငလင်းနဲ့ပတ်သက်လို့သူတေသနာတွေ့ရှိချက်တွေကိုပထမဆုံးစာရန်ဖတ်ပွဲပြုလုပ်ခဲ့တဲ့တဲ့င်းကိုတော့တဲ့င်းတောင်မျက်စုမော်ကပေးပို့ထားပါတယ်ရှင်ဟုတ်ပါတယ်ဒီစာရန်ဖတ်ပွဲကိုဒီဇင်ဘာ23ရက်ကမြန်မာနိုင်ငံအင်ဂျင်နီယာတင်းမာပြုလုပ်ခဲ့တာပါပကံငလင်လှုပ်ခတ်ပြီးချိန်မှာသက်ဆိုင်ရာကဏ္ဍအလိုက်သူတေသနာတွေပြုလုပ်ခဲ့တဲ့တွေ့ရှိချက်တွေကိုဒီစာရန်ဖတ်ပွဲမှာဆွေးနွေးခဲ့ကြတယ်လို့မြန်မာနိုင်ငံမြေငလင်ကော်မတီအတွေ့အမှုဦးစောထွေးစောကပြောပါတယ်ပကံဒေတာနောက်ပြီးတော့ပကံမှာလှုပ်တဲ့ငလင်တွေရဲ့ထူးခြားမှုလေးတွေရှိပါတယ်ဆိုတော့အဲ့ဒါလေးတွေကိုကိုဟိုပါဘောလေအခုလို့လို့ကောင်းတယ်ပဲပေါင်းစာဝိုင်းပြီးတော့လေ့လာပြီးတော့ဒီစာတန်းတွေစုစည်းပြီးတော့ဖတ်တဲ့အချိန်မှာကျွန်တော်ဘာရလဲဆိုတော့ကိုဆိုင်ရာဟိုပါပေါ်လေးလေ့လာထားတဲ့ဟာတွေကိုပြန်ပြီးတော့အတိပ
ြန်ပြီးတော့ဖလဲလို့ရတာပေါ့နော်ပြန်ပြီးတော့ဆွေးနွေးပွဲတွေလုပ်လို့ရတယ်ဒါပါတော့နော်အင်ဂျင်နီယာတွေဆိုရင်ယင်းကျွန်တော်တို့ကအပေါ်ပိုင်းမှာတိစောက်ထားတဲ့ပကံဖျားတွေကိုလေ့လာတယ်နောက်ပြီးတော့ဘူမိပိရပညာရှင်တွေဆိုရင်အဲဒီမြေအောင်မှာမှာဖြစ်နေတဲ့မြေအနေအထားတွေကိုလေ့လာတယ်အဲ့အမျိုးပဲကျွန်တော်တို့မြေငလျင်သမားတွေဆိုလို့ရှိရင်အဲ့အမျိုးပြီးခဲ့တဲ့ဟိုပေါ့လေလောက်ခဲ့တဲ့ငလျင်တွေရဲ့သဘောတဘာဝတွေကိုလေ့လာတယ်ကိုဆိုင်ရဆိုင်ရလေ့လာပြီးတော့အခုလို့စုပြီးတော့ဖတ်တဲ့အချိန်မှာကျတော့ဘယ်လိုကောင်းလဲမြေဘူးအပေါ်မြေအောက်ဒီဟိုပေါ့လေပကံဖျားတွေရဲ့အခြေအနေအားလုံးကိုကျွန်တော်တို့ခြုံငုံပြီးတော့ကျွန်တော်တို့ဟိုပေါ့လေဆွေးနွေးဖြစ်သွားတာပေါ့မြန်မာနိုင်ငံအနေနဲ့ငလင်ဖြစ်လေရှိတဲ့ရဝန်းမှာတည်ရှိနေတဲ့အတွက်ငလင်နဲ့ပတ်သက်လို့ကြိုတင်ပြင်ဆင်ရေးနဲ့ဘေးအန္တရာယ်လျှော့ချရေးအပိုင်းတွေကိုပုံမှန်လုံဆောင်ထားဖို့လိုအပ်တယ်လို့လည်းဦးစောထွေးစောကပြောပါရယ်မြန်မာနိုင်ငံကတော့ကျွန်တော်တို့ဟိုပေါ့လေငလင်ဖြစ်လေရှိတဲ့ရဝန်းမှာဟိုပေါ့ကြာနေတာပေါ့နော်ဆိုတော့အဲ့ဒါမျိုးကြာနေတဲ့အတွက်ကြောင့်ကျွန်တော်တို့ငလင်ရဲ့အန္တရာယ်ကတော့အများကြီးရှိနေပါပဲအများကြီးရှိနေတဲ့အချိန်မှာကျွန်တော်တို့ဟိုပေါ့ထုတ်စံတိုင်းပေါ့ဘယ်ချိန်လုံးမလဲဘယ်လောက်ဟိုပါကြည့်လို့မလဲဆိုတဲ့ဟာသာပြောလို့မရတာလေလှုပ်မှာတော့တေချာတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဟိုပါပေါ့ကျွတင်ပြင်ဆင်ရေးနဲ့နောက်ပြီးတော့ဒါမျိုးပေးအပ်နေရဲ့ရှော့ချရေးကိုကျွန်တော်တို့ကဟိုပါပေါ့လေလှုပ်ထားဖို့လိုပါတယ်ငလင်နိုင်ခံခဲ့ရတဲ့ပကံဒီတာမှာမြန်မာနိုင်ငံငလင်ကော်မတီနဲ့တူချိုတက္ကသိုလ်တို့ပူးပေါင်းပြီးငလင်တိုင်းဒါရဲစက်တွေတက်ထားသလိုပကံဒီတာမှာနေထိုင်တဲ့ပြည်သူတွေကိုလည်းအသိပညာပေးလုပ်ငန်းတွေလှုပ်ဆောင်သွားဖို့ရှိတယ်လို့ရှေးအောင်သူတေသနာနဲ့မြို့သားပြရိုက်ဦးစည်းဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးသိန်းလွင်ကပြောပါတယ်ငလင်ကော်မတီကနေပြီးတော့ကျွန်တော်တို့ဒေတာမှာရှိတယ်။ဖျားတွေရဲ့ဒီ swine tap ပေါ့เนาะကျွန်တော်မြေလွာတွေဒီဘလို့ဖွဲ့စည်းထားတယ်ဆိုတာနောက်ငလင်ဒေတာမှာဒီငလင်နေဟိုဘလို့လုတ်တယ်ဆိုတဲ့အကောင်ကိုတိုချို University ဘာလို့ ਨੇ ပူပေါင်းပြီးတော့ဒီငလင်တိုင်းတာတဲ့စက်ကလေးပေါ့เนาะလာရောက်တက်ထားတယ်။နောက်ပိုင်းကျရင်တော့လည်းဒီဘီသူကိုအသိပညာပေးဖို့လုပ်ငန်းတွေလည်းဆက်လက်လှုပ်ဆောင်သွားမယ်။နောက်ဒီငလင်တန်ခမ်းတဲ့ဒီပကံဒေတာကြီးတစ်ခုလုံးတွေငလင်တန်ခမ်းဒီဥစားပေါ့နော်နဲ့ပတ်သက်တဲ့ဟိုမြေပုံပေါ့နော်ဒီဟာတစ်ခုလည်းလှုပ်ဆောင်ဖို့တွေသူတို့ပူးပေါင်းလှုပ်ဆောင်တယ်ရှိပါခင်ဗျာ။ဩဂတ်စ်လ24ရက်နေ့က6မြို့နယ်ကိုဗဟိုပြုလှုပ်ခတ်ခဲ့တဲ့ငလင်ကြောင်းပကံဒေတာကရှေးအောင်စီတီပထိုးတွေအပါအဝင်ငလင်ဆက်ဝိုင်းတွင်းကဒေတာချို့မှလည်းထိခိုက်ပျက်စီးမှုတွေရှိခဲ့ပါတယ်။ကျွန်မမျက်စုမှမှာဒေတာအလိုက်အမျိုးသားဆက်နိုင်ငံရေးဆွေးနွေးပွဲတွေတနင်္သာရီတိုင်းဒေတာကြီးမှကျင်းပနိုင်ရင်ငင်းချင်းရေးကော်မရှင်နဲ့တနင်္သာရီတိုင်းဒေတာကြီးအစိုးရအဖွဲ့တို့တွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။အဲ့ဒီလုပ်ငန်းညီနိုင်အစည်းအဝေးကိုမနေ့ကရန်ကုန်မြို့ NRPC ရုံးမှာပြုလုပ်ခဲ့တာဖြစ်ပြီးငင်းချင်းရေးကော်မရှင်ဥက္ကဋ္ဌနဲ့တာဝန်ရှိသူတွေတနင်္သာရီတိုင်းဒေတာကြီးအစိုးရနဲ့လွှတ်တော်ကတာဝန်ရှိသူတွေတနင်္သာရီတိုင်းဒေတာကြီးကြီးကြပ်မှုကော်မတီမှပါဝင်မဲ့နိုင်ငံရေးပါတီတွေနဲ့ KNU ကိုယ်စားလှယ်တွေတက်ရောက်ဆွေးနွေးခဲ့ကြတာဖြစ်တယ်လို့လည်းသိရပါဗျ။အဲ့ဒီတွေ့ဆုံပွဲမှာဒေသအလိုက်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကိုတနင်္သာရီတိုင်းဒေသကြီးမှာ2019ခုနှစ်ဇန်နဝါရီလမကုန်ပြီးကျင်းပပြုလုပ်နိုင်ရေးဆွေးနွေးခဲ့ကြတယ်လို့ငင်းချင်းရေးကော်မရှင်ကသတင်းထုတ်ပြန်ထားပါတယ်ရှင်။မလေးရှားနိုင်ငံဂျိုဟိုမြို့မှာဘက်စကားမတော်တဆမှုတစ်ခုဖြစ်ခဲ့ပြီး16ဦးဒဏ်ရာရခဲ့ရမှာမြန်မာနိုင်ငံသား2ဦးပါဝင်ခဲ့တယ်လို့သိရပါတယ်။တရားရခဲ့တဲ့လူနာတွေကိုအနည်းဆုံးမှရှိတဲ့ဆူတာနာဖာတီမာအထူးကုစီယုံကိုအမြန်ဆုံးပို့ဆောင်ခဲ့ရပြီးတရားရသူ16ယောက်မှာ14ယောက်ကအရေးပေါ်အခြေအနေဖြစ်တယ်လို့သိရပါဗျ။တရားရခဲ့သူ16ယောက်မှာမလေးရှားလူမျိုး10ယောက်စင်ကာပူလူမျိုး6ယောက်နဲ့မြန်မာလူမျိုး2ယောက်ဖြစ်တယ်လို့ထုတ်ပြန်ထားပြီးဘယ်သူတွေပဲအခြေအနေမှရှိတယ်ဆိုတာတော့မသိရသေးပါဘူး။ဒီရင်တိုက်မှုဖြစ်စဉ်မှာဂျိုဟိုမီတက်နဲ့ကေဆေရေးလက်ထောက်ဒါရိုက်တာမော်ရာဇေဘူအန်ကထိခိုက်ဒဏ်ရာရသူတွေစီးရင်နဲ့နိုင်ငံသားအမျိုးအစားတွေကိုစစ်ဆေးအတည်ပြုခဲ့တာဖြစ်တယ်လို့ New Straits Times Online တင်ပြမှာအေးသားဖော်ပြသွားခဲ့ပါတယ်ရှင်။ Engage Media မှာကျင်းပပြုလုပ်တဲ့လူနည်းစုအခွင့်အရေးများနဲ့ငင်းချမ်းချစ်ကြည်ရေးရုပ်ရှင်ပြပွဲကိုဒီဇင်ဘာ23ရက်ည6:00နာရီကရန်ကုန်မြို့ MAC Tower ရှိဖန်တီးယာရုံးခန်းမှာကျင်းပခဲ့ပါတယ်။ဒီရုပ်ရှင်ပွဲမှာလူအခွင့်ရေးဆိုင်ရာရုပ်ရှင်ဇာတ်ကားခုနှစ်ကားပြသသွားမှာဖြစ်တယ်လို့ Engage Media အဖွဲ့ဝင်တွဲခွဲရေးရာတာဝန်ခံဦးဝင်းဘူအောင်ကပြောပါတယ်ဒီဟိုပွဲအတွက်ကကြတော့အဓိကတော့ကျွန်တော်တို့ဒီလူခွင့်ရင်းနဲ့ငင်းချင်းနဲ့ပတ်သက်တဲ့ရုပ်ရှင်တွေပြမယ်ပြပြရလို့ရှိရင်ဒီ director တွေလည်းရှိရအဲ့တော့ director တွေနဲ့ဒူဒီပရိသတ်တွေကတိုင်းရိုက်ဒီမေကုံမေးတာတွေလုပ်လို့ရမယ် discussion တွေလုပ်လို့ရမယ်ဒီပုံစံနဲ့ပေါ့အဲ့တော့ဒါကျွန်တော်လှုပ်ဖြေရတော့ဒီ engage media ကနေပေါ့ဒီပွဲစီစဉ်တဲ့ engage media ကနေပြီးတော့ကျွန်တော်တို့ရန်ကုန် view network နဲ့တွဲပတ်ပြီးတော့ဒါလုံးမယ်ဆိုပြီးတော့ဖြစ်လာရတော့ကျွန်တော်တို့အနေနဲ့ပူပေါင်းပြီးလုပ်ဖြစ်တာပါ။အဲကျွန်တော်တို့ဒီရုပ်ရှင်အတွက်ဆိုလို့ရှိရင်တော့စုစုပေါင်းဒါ9ကားရှိမယ်ပေါ့။ဒါဟိုကျွန်တော် theme အနေနဲ့ကြာတော့စုံမယ်ဒီပြည်တွင်းစင်းနဲ့ပတ်သက်တာလေးပါမယ်။ဒီပြည်တွင်းစင်းမှာမေးပြောက်ခံဒီစစ်သားတယောက်ရဲ့ဘဝအကြောင်းပေါ့။ပြောလို့ရှိရင်ဒီကျွန်တော်တို့နောက်ပြောကြတော့ LGBT နဲ့ပတ်သက်တာမျိုးလေးပါမယ်။ပြောလို့ရှိရင်ဒီကလေးတွေရဲ့ပညာရေးနဲ့ပတ်သက်တာမျိုးလေးပါမယ်။ဒီလိုမျိုးဟို theme လေးတော့စုံပါ
ဒီရုပ်ရှင်ပွဲတော်ကိုပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံလူ့အခွင့်အရေးနဲ့စိန်ခေါ်မှုတွေကိုပြည်သူလူထုအနေနဲ့ဖြေရှားနိုင်ဖို့မျှော်လင့်ခြင်းနဲ့ကျင်းပတာဖြစ်ကြောင်းသိရပါတယ်။ဒါပြင်နောက်ထပ်လူ့အခွင့်အရေးဆိုင်ရာရုပ်ရှင်ပွဲတော်တွေကျင်းပနိုင်ဖို့စီစဉ်နေတယ်လို့သိရပါတယ်ရှင်။ နိုင်ငံတကာသတင်းကဏ္ဍကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့မျက်သက်မှုကိုပါရှင်ဒီကနေ့နိုင်ငံတကာသတင်းတွေကတော့အိန္ဒိယမှာစကွနီယာစုကမာရာတာအင်ပါယာဘီရင်ရဲ့ရုပ်တုကိုတိဆောက်သွားမယ်ဆိုတဲ့သတင်းကျော်ရဲနိုင်ငံကိုတောရောက်လေပတ်ခြင်းမပြုဖို့အမေရိကန်နိုင်ငံသားဝင်ကြီးဌာနကသတိပေးချက်ထုတ်ပြန်ထားတဲ့သတင်းအစရှိတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားပွဲရာနိုင်ငံတကာသတင်းတွေကိုရ
ီးဆောက်သွားမှာဖြစ်တယ်လို့အိန္ဒိယအစိုးရကဒီကနေ့မှကြေညာလိုက်ပါတယ်ပေ600ကျော်အမြင့်ရှိမဲမာရာတာအင်ပါယာဘီရှီဗာဂျီဘွန်စလီရဲ့ပုံထူရုပ်တူကိုမွန်ပိုင်းမြို့ကနှစ်မိုင်ခွာအာရီဗီယာပင်လယ်ကမ်းခြေမှောင်တိဆောက်သွားမှာဖြစ်ပြီးဝင်ကြီးချုပ်မိုဒီကိုယ်တိုင်အုံမြင့်ချပေးသွားမှာဖြစ်တယ်လို့သိရပါတယ်ရုပ်ထုတိဆောက်ဖို့အတွက်ကုန်ကျစရိတ်ဟာဒေါ်လာ1500ကျော်ရှိမယ်လို့ခန့်မှန်းရပြီးအဲ့ဒီပမာဏဟာအိန္ဒိယနိုင်ငံရဲ့နှစ်စဉ်ကျန်းမာရေးပညာရေးနဲ့ပြည်သူ့ကဏ္ဍတစ်ခုချင်းစီရဲ့အသုံးစရိတ်တွေနဲ့ညီမျှတယ်လို့သိရပါတယ်ဒါပေမဲ့အိန္ဒိယရင်ကျဲမှုဝင်ကြီးကရုပ်တုကိုတိဆောက်တာဟာကုန်ကျစရိတ်ကိုဖြုံးတာမဟုတ်ဘဲကြီးကျယ်ခမ်းနားတဲ့ခေါင်းဆောင်တယောက်ကိုထိုက်တိုက်တန်တန်ဂုဏ်ပြုလိုရင်းသာဖြစ်တယ်လို့ရှင်းလင်းပြောဆိုပါတယ်။ရုပ်တုဖြစ်တိဆောက်မဲ့မာရာတာဘီရှိဗာဂျီကိုအမျိုးသားသူရဲကောင်းတူအဖြစ်အိန္ဒိယပြည်သူအများအပြားကလေးစားကြည်ညိုကြတယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ခုတခါအိန္ဒိယနိုင်ငံမှာ290နေပါနေထိုင်ခဲ့တဲ့အာစစ်ဆိုတဲ့အမျိုးသားဟာပါကစ္စတန်နိုင်ငံကိုပြန်ပို့ခံရမယ့်ကိန်းနဲ့ရင်ဆိုင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသားမှာဖြစ်ပါတယ်။အသက်52နှစ်အရွယ်အာစစ်ကာရာတီဟာအိန္ဒိယနိုင်ငံမှာ290နေထိုင်လာခဲ့ပြီးဖြစ်ပေမဲ့အိန္ဒိယအာဏာပိုင်တွေကသူ့ကိုဗီဇာတက်တန်းတိုးမပေးတော့ဘူးလို့သိရပါတယ်။အာစစ်ကမိခင်ဟာ1948ခုနှစ်ပါကစ္စတန်နိုင်ငံတည်ထောင်ချိန်မှာပါကစ္စတန်ဘက်ကိုရွှေ့ပြောင်းနေထိုင်ခဲ့ပြီးအိမ်နောက်နှစ်20အကြာမှာအိန္ဒိယကိုပြန်လာပြီးအိမ်နောက်ပြုခဲ့ပါတယ်။အာစစ်ကိုကိုဝင်ရလာချိန်မှာတော့ပါကစ္စတန်နိုင်ငံကရာချီမြို့ကိုပြန်ပြီးအာစစ်ကိုမွေးဖွားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်ကမွေးစည်းထုတ်ပေးတဲ့စနစ်မရှိသေးတဲ့အတွက်မိခင်ဖြစ်သူဟာအသက်နှစ်နှစ်အရွယ်သားငယ်နဲ့အိန္ဒိယကိုပြန်လာခဲ့ပါတယ်။ဒီလိုနဲ့အာစစ်ဟာပါကစ္စတန်ကိုမပြန်တော့ဘဲအိန္ဒိယမှာအပြီးအခြေချနေထိုင်ကအိမ်အောင်ပြုခဲ့ပါတယ်။ဒါကြောင့်အာစစ်ဟာအိန္ဒိယနိုင်ငံသားခေယူဖို့ခွနဲ့ကြိမ်တိတိလျှောက်ထားခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့အိန္ဒိယအာဏာပိုင်တွေကနိုင်ငံသားလျှောက်ထားမှုကိုငြင်းပယ်ပြီးနှစ်ရှင်နေထိုင်ခွင့်သာပြုခဲ့ပါတယ်။အဲ့ဒီနှစ်ရှင်နေထိုင်ခွင့်ရလဲနှစ်ကြိမ်တက်တန်းတိုးထားပြီးဖြစ်ပြီး2015ခုနှစ်မှာတက်တန်းကုန်ဆုံးသွားပြီးဖြစ်ပါတယ်။အနာပိုင်တွေကအာစစ်ကိုနောက်တစ်ကြိမ်တက်တန်းတိုးပေးဖို့လဲညှင်းဆန်လိုက်တဲ့အတွက်အာစစ်မှာပါကစ္စတန်နိုင်ငံကိုပြန်ပို့ခံရမယ့်ကိန်းစိုက်နေတာဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ဂျပန်နိုင်ငံကအမျိုးသားတအူဟာရှားပါတဲ့အရာမ၅တကောင်ကိုဖမ်းမိခဲ့ပါတယ်။ဂျပန်ပင်လယ်ပြင်ထဲမှာဖမ်းမိခဲ့တဲ့အဲ့ဒီ၅ရဲ့အလျားဟာ၄ဘီလောက်ရှည်လျားပြီးလူတရစာနီးပါးရှည်တယ်လို့ဆိုပါတယ်။အသက်65နှစ်ရှိပြီဖြစ်တဲ့စီးပွားရေးလုပ်ငန်းရှင်ဟာတိုယိုကာမြို့မှာနေထိုင်တဲ့သူတူဦးဖြစ်ပြီးဂျပန်ပင်လယ်ပြင်မှာလှေတစည်းနဲ့ငါများရင် crawfish လို့ခေါ်တဲ့ဥကောက်မှာအမောက်ပါတဲ့ငါကိုရရှိခဲ့တာလို့ဆိုပါရယ်။ကျန်းကျင်သူတွေရဲ့အဆိုအရသူဖမ်းမိခဲ့တဲ့ငါအမျိုးအစားဟာအဲ့ဒီဒေသမှာအလို့ရှားပါပြီးဖမ်းမိဖို့မလွယ်ကူဘူးလို့ Sputnik သတင်းမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးနိုင်ဂျီးရီးယားနိုင်ငံကခရစ်စမတ်နေ့အကြိုမီးထုံးပွဲတော်အကြောင်းကိုတင်ဆက်ပေးကြပါရယ်။ဒီနေ့ညတကောင်မှာစတင်တော့မဲ့ခရစ်စမတ်နေ့မတိုင်ခင်လာဂိုစ်မြို့မှာမိထုံပွဲပြုလုပ်ခဲ့တာပါခရစ်စမတ်ဘူဘူကြီးရဲ့ပုံနေနှစ်သားတွေရဲ့ပုံနေနဲ့ခရစ်စမတ်လဲပုံတွေကိုမိတွေနဲ့အလှဆင်ပုံဖော်ထားတာကို AFP သတင်းမှာအခုလိုပဲဖော်ပြထားပါတယ်ရှင်
ဆက်လက်ပြီးကြန့်ရှိနေသည့်ရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခြင်းပါတယ်American ကိုကာယလေးချင်းရဲ့အသင်းဝင်ဆရာဝန်ဟောင်းတဦးရဲ့ headdress ထဲမှာကလေးတငယ်လေးမိုင်းဆိုင်ရာကျူးလွန်တဲ့ဓာတ်ပုံတွေနဲ့ဗီဒီယို4000နီးပါးကို FBI ကရှာဖွေတွေ့ရှိခဲ့တယ်လို့ Sputnik သတင်းမှာဖော်ပြထားပါတယ်။အဲ့ဒီဗီဒီယိုတွေထဲမှာအချို့ကအဲ့ဒီဆရာဝန်ကိုရိုင်းကလေးတွေကိုလေးမိုင်းဆိုင်ရာကျူးလွန်ထားတာဖြစ်ပြီးအသက်6နှစ်အရွယ်ကလေးတဦးလဲပါဝင်တယ်လို့ဆိုပါတယ်။အသက်53နှစ်အရွယ်မစ်ချီဂန်ပြည်နယ်တက္ကသိုလ်ကဆရာဝန်လယ်ရီနက်ဆာကိုကလေးတငယ်လေးမိုင်းဆိုင်ရာဆွဲချက်တွေနဲ့ရုံးထုတ်ဆစ်ဆေးခဲ့ပါတယ်။သူ့ကိုပြီးခဲ့တဲ့စက်တင်ဘာလကပဲတက္ကသိုလ်ကနေအလုပ်ထုတ်ခဲ့တယ်လို့သိရပါတယ်။သူ့ကိုလေးမိုင်းဆိုင်ရာကျူးလွန်တယ်လို့တင်ပြရှိတဲ့အတွက်2014ခုနှစ်ကစတင်ပြီးတက္ကသိုလ်နဲ့ရဲတပ်ဖွဲ့တို့ပူးပေါင်းပြီးစုံစမ်းခဲ့ကြတာဖြစ်တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ကျော်ရနိုင်ငံမှာတိုက်ခိုက်မှုတွေဖြစ်ပွားနေတာကြောင့်တောရောက်လေပတ်ခြင်းမပြုကြဘူးအမေရိကန်ပြည်သူတွေကိုအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကသတိပေးချက်ထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့ရက်တစ်ပတ်ကကျော်ရနိုင်ငံမှာဖြစ်ပွားခဲ့တဲ့ IS-3 ကြော်ရဲ့အကြမ်းဖက်တိုက်ခိုက်မှုမှာကနေဒါကဘာလက်ခီးတဲ့တူအပါအဝင်လူပေါင်းများစွာသေဆုံးခဲ့ပါတယ်။ဒါအပြင်အီဂျစ်နိုင်ငံရောက်အမေရိကန်နိုင်ငံသားတွေကိုလည်းအလားတူအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားနိုင်တယ်လို့သတိပေးချက်ထုတ်ပြန်လာပါတယ်။ဆိုင်နိုင်ကျွန်းဆွယ်နဲ့အနောက်သဲကန်ရဒေသတွေကိုခီးသွားခြင်းမပြုကြဘူးအကြံပေးပြောကြားခဲ့တာကို BBC သတင်းမှာဖော်ပြထားပါတယ်ရှင်။ဂျီဘရော်တာကနေလန်ဒန်မြို့ကိုပြန်တန်းထွက်ခွာလာတဲ့ဗြိတိန်လေးကျောင်းလိုက်ကလေးင်ပေါ်မှာခရစ်စမတ်အားလည်းရဲ့အတွက်အင်ပြန်လာကြတဲ့တငယ်ချင်းသုံးဦးပဲလိုက်ပါလာတယ်လို့ဗြိတိန်ကလာတဲ့သတင်းမှာဖော်ပြထားပါတယ်။နှစ်နိုင်ခွဲကြာမြင့်တဲ့ခီးစဉ်အတွင်းမှာလေးရင်တစ်စီးလုံးမှာအသက်30ကျော်အရွယ်ရေဖြစ်ကြတဲ့တငယ်ချင်း၃ဦးသာလိုက်ပါလာခဲ့တာဖြစ်ပြီးလေးရင်ဝင်တဲ့အနေနဲ့ဆယ်ဖီပုံတွေရိုက်ခဲ့ကြတယ်လို့ဆိုပါရယ်။ဒီလိုလေးရင်တစ်စီးလုံးမှာခီးတဲ့အနေနဲ့သူတို့၃ဦးသာလိုက်ပါလာရခြင်းအကြောင်းရင်းကတော့လေးရင်ဟာထွက်ခွာဖို့၃နာရီနှောင့်နှေးမှုကြောင့်အချိန်မီရောက်ရှိဖို့လိုအပ်တဲ့အခြားခီးတဲ့တွေဟာအခြားလေးရင်ခီးစဉ်တွေနဲ့လိုက်ပါသွားကြတာကြောင့်ဖြစ်တယ်လို့သတင်းမှာဖော်ပြထားပါရယ်ရှင်။ဆက်လက်ပြီးအားကစားသတင်းတွေကိုရမင်းထွန်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။အားကစားသတင်းတွေပဲမှာတော့ဒုတိယမြောက်နိုင်ငံခြားကစားသမားခေါ်ယူမှုအဖြစ်ယူဂါဒန်နိုင်ငံသားကိုစာချုပ်ချုပ်လိုက်တဲ့မြန်မာလက္ခဏာကုမ္ပဏီမန်စီးတူးကနေကစားသမားဂန်ဒိုဂန်ရဲ့ဒုတန်ရာအောင်မြင်စွာခွဲစိတ်နိုင်ခဲ့တယ်ဆိုတဲ့သတင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မြန်မာလက္ခဏာကုမ္ပဏီဟာလာမယ့်နှစ်အတွင်းကျင်းပမယ့်ပြိုင်ပွဲတွေအတွက်ဒုတိယမြောက်နိုင်ငံခြားကစားသမားခေါ်ယူမှုအဖြစ်ယူဂန်ဒါနိုင်ငံသားဦးမာစီမာတာကိုစာချုပ်ချုပ်ဆိုခေါ်ယူလိုက်ပါတယ်။ WBC မွေတိုင်းနိုင်ငံတကာပြိုင်ပွဲမှာစူပါမစ်ဒဲဝိတ်တန်ရဲ့လက်ရှိချန်ပီယံဖြစ်တဲ့ဦးမာစီမာတာဟာကစားသမားဘဝတစ်လျှောက်ပွဲပေါင်း65ပွဲရှင်ပြိုင်ခဲ့ပြီးအား42ပွဲနိုင်ပွဲ20ရှုံး၄ပွဲသေမှတ်တမ်းကောင်းပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။အသက်29နှစ်အရွယ်ရှိဦးမာဟာ WBC မွေတိုင်းနိုင်ငံကချန်ပီယံဆုအပြင် WKF ကမ္ဘာချန်ပီယံဆုကိုပါရရှိထားတဲ့သူဖြစ်ပြီးကစားသမားဘဝတစ်လျှောက်အလဲထိုးနိုင်ပွဲ16ပွဲရရှိထားပါတယ်။မြန်မာလက္ခဏာနဲ့ဦးမာတို့ချုပ်ဆိုခဲ့တဲ့စာချုပ်မှာကစားသမားဟာလာမယ့်နှစ်အတွင်းတရုတ်နိုင်ငံကလွဲပြီးအာရှတိုက်မှာရှိတဲ့နိုင်ငံအားလုံးမှာမြမရိုရာလဝိတ်ပွဲကလွဲပြီးအခြားတိုက်ခိုက်ရေးပြိုင်ပွဲအမျိုးအစားတွေကိုရှင်ပြိုင်ခွင့်မရှိဆိုတဲ့အချက်ပါဝင်တယ်လို့လည်းသိရပါတယ်ရှင်။ဘယ်ဂျီယံနောက်ကန်လူအက်ဒါဝီရဲဟာဗုဒ္ဓဟူးနေ့မှာရှင်ပြိုင်မဲ့အသင်းဟောင်းဆော့တတန်နဲ့ပရီးမီးယားလိပွဲစဉ်မှာပြန်လည်ပါဝင်ဖို့အဆင်သင့်ဖြစ်နေပြီလို့စပါနီပြပူချက်တီနိုကပြောပါရယ်အက်ဒါဝီရဲဟာဒုတိယရာကြောင့်အနားယူနေခဲ့ရတာဖြစ်ပြီးပြီးခဲ့တဲ့အပတ်ကဘန်လီအသင်းကိုအနိုင်ရတဲ့ပွဲစဉ်မှာအသေးပွဲတန်ရာကြောင့်မပါဝင်နိုင်ခဲ့တာဖြစ်ပါရယ်ဆော့တတန်နဲ့ပွဲစဉ်မှာဒန်ဘီလီနဲ့ဂျန်ဆန်တို့ပါဝင်ဖို့မသေးကြသေးဘူးလို့သတင်းတွေထွက်ပေါ်နေပေမဲ့နီပြပူချက်တီနိုကလာမယ်လာတဦးတည်းသာပါဝင်နိုင်မှာမဟုတ်ဘူးလို့ဆိုခဲ့ပါရယ်ပါအသင်းဟာအောက်တိုဘာလနောက်ပိုင်းပထမဆုံးအကြိမ်သုံးပွဲဆက်တိုက်အနိုင်ရဖို့ဆော့တတန်အသင်းနဲ့ပွဲစဉ်မှာကြိုးစားပွဲရှိတယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ Call of Duty ဗီဒီယိုဂိမ်းကိုဆွဲဆွဲလဲလဲဆော့ကစားခဲ့ဘူးတယ်လို့အာဆင်နယ်နောက်ကန်ကစားသမားဟက်တာဘယ်လာရင်ကဝန်ခံလိုက်ပါတယ်။ဘယ်လာရင်ဟာ2011ခုနှစ်ဘာစီလိုနာအသင်းကနေအာဆင်နယ်အသင်းကိုရောက်ရှိလာခဲ့တာပါ။အဲ့ဒီအချိန်ကသူဟာစေကျော်သက်အရွယ်သားရှိသေးပြီးအပြည့်အခက်အတိုက်ခိုက်တွေပါတဲ့ Call of Duty game ကိုဆွဲဆွဲမြဲမြဲဆော့ကစားခဲ့ဘူးလို့ဆိုပါတယ်။လန်ဒန်ကိုစရောက်ချိန်ကမြို့ထဲမှာဘယ်ကိုသွားရမယ်မသိတာကြောင့်အသင်းမှာပဲနေခဲ့တယ်လို့ပြောပါတယ်။အဲ့ဒီအချိန်မှာအသင်းဘော်တွေဟာ Call of Duty game ကိုကစားနေတာကြောင့်သူလည်းစိတ်ဝင်စားလာပြီးဆော့ကစားခဲ့တာဖြစ်တယ်လို့ပြောပါတယ်။ဒါပေမဲ့အခုချိန်မှာတော့လက်ချိန်ငန်းတွေဆင်းနေရပြီးအချိန်ပိုသိမ့်မရှိတော့တာကြောင့် game ကိုသိမ့်မဆော့ဖြစ်တော့ဘူးလို့ Bellarin ကပြောခဲ့ပါတယ်။
တင်းရဲ့အဓိကကစားသမားတဦးဖြစ်လာခဲ့တဲ့ဘယ်လာရင်ဟာအရင်လာကအာဆင်နယ်နဲ့6နှစ်တက်တန်းစာချုပ်တဲ့ထုတ်ဆိုခဲ့တယ်လို့စပော့မိုးသတင်းမှာဖော်ပြထားပါတယ်ရှင်။ဘာဒီကို3ပွဲပဲပြစ်တင်ချဖို့ဆုံးဖြတ်ခဲ့တဲ့အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ရဲ့ဆုံးဖြတ်ချက်ဟာဘောလုံးလောကအတွက်အလွန်ဝမ်းနည်းဖို့ကောင်းတယ်လို့လက်စတာနီးပြရာနီရီဒီကပြောပါတယ်။ဘာဒီဟာစတုတ်စီးတီးအသင်းနဲ့လက်စတာအသင်းတို့တစ်ဖက်နှစ်ကိုစီတည်ရကြခဲ့တဲ့ပွဲစဉ်မှာစတုတ်ကစားသမားဒီအော့ဖ်ကိုခြေစုံပြစ်ဝင်ခဲ့တဲ့အတွက်တိုက်ရိုက်အနီကက်နဲ့ထုတ်ပယ်ခံခဲ့ရပါတယ်။လက်စတာအသင်းကဘာဒီရဲ့အနီကက်ပြစ်ဒဏ်ကိုအယူခံဝင်ခဲ့ပေမဲ့ FA ကပယ်ချခဲ့တဲ့အတွက်အယူခံရှုံးနိမ့်သွားခဲ့ပါတယ်။ဒါကြောင့်ဘာဒီဟာအေဗာတန်၊ဝက်ဆန်၊မက်ဒယ်ဘရော့တို့နဲ့ကစားမဲ့လက်စတာအသင်းရဲ့ပရီးမီးယားလီဂ်ပွဲစဉ်တွေမှာပါဝင်နိုင်တော့မှာမဟုတ်ဘူးလို့သတင်းမှဖော်ပြထားပါတယ်ရှင်။2019အာဖရိကဖလားပြိုင်ပွဲအတွက်ဇင်ဘာဝေအသင်းလေ့ကျင့်မှုတွေပြုလုပ်နေတဲ့အကြောင်းတင်ဆက်ပေးကြပါမယ်။ဇင်ဘာဝေအသင်းဟာအာဖရိကဖလားအုပ်စုခါဝေးမှာအယ်ဂျီးရီးယား၊တူနီရှား၊စီနီဂေါတို့နဲ့တအုပ်စုတွေကြာရောက်နေတာဖြစ်ပါတယ်။ဇင်ဘာဝေအသင်းဟာအာဖရိကဖလားပြိုင်ပွဲတစ်လျှောက်မှာအောင်မြင်မှုတစ်ခုမှမရခဲ့ဘူးလို့လည်းအချက်လက်တွေရသိရပါတယ်။ဒါမဲ့နေမှာကျင်းပါမယ်။အာဖရိကဖလားပြိုင်ပွဲအတွက်ဇင်ဘာဝေအသင်းလေ့ကျင့်မှုတွေပြုလုပ်နေတာကို AFP သတင်းမှအခုလိုတင်ဆက်ထားပါတယ်ရှင်။ဆလဘီကြန့်ရှိနေတဲ့အားကစားသတင်းတွေကိုတင်ဆက်ပေးကြပါမယ်။မန်စီးတီးကွင်းလည်ကစားသမားဂန်ဒိုဂန်ကသူ့ရဲ့ဒူးဒံရာကိုအောင်မြင်စွာခွဲစိတ်နိုင်ခဲ့ပြီးဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။ဂန်ဒိုဂန်ဟာဝက်ဖို့အသင်းကိုနှစ်ဂိုးဂိုးမရှိနဲ့အနိုင်ရတဲ့ပွဲမှာဒူးရွဒံရာရရှိခဲ့တာဖြစ်ပြီးဒီဒံရာကြောင့်ရာသီကုန်ထိအနားယူရပွဲရှိနေတာဖြစ်ပါတယ်။ခွဲစိတ်မှုအပြီးမှာတော့ဂန်ဒိုဂန်ဟာမိမိရဲ့ဒံရာကိုကောင်းမွန်စွာခွဲစိတ်နိုင်ခဲ့ပြီးလာမယ့်နှစ်ဘောလုံးရာသီမှာကောင်းမွန်စွာပြန်လာမယ်လို့ကတိပေးကြောင်းသူ့ရဲ့ Twitter မှာရေးသားခဲ့ပါတယ်။ဂျာမန်ကစားသမားဟာမန်စီးတီးအသင်းအတွက်ပရီးမီးယားလိဆယ်ပွဲပါဝင်ကစားထားပြီး၃ဂိုးသွင်းယူထားတယ်လို့သိရပါတယ်ရှင်။နောက်ကန်ကစားသမားအေဗာရက်စ်ဟာကက်ပယ်အိတ်ကင်ဆာခံစားနေရတဲ့အကြောင်းခွဲစိတ်ကူတာမှုခံယူရမှာဖြစ်တယ်လို့ဘီဘာအိုအသင်းဥက္ကဋ္ဌအာရူရှာကပြောလိုက်ပါတယ်။အသက်21နှစ်အရွယ်အေဗာရက်စ်ကိုအခုလိုဆိုးဝါးတဲ့ရောဂါကြောင့်အနာပေးထားပြီးမိသားစုနဲ့အတူနေခွင့်ပေးထားတယ်လို့ဆိုပါတယ်။ဒါမဲ့အပတ်ထင်းမှာတော့ကင်ဆာအကျင့်ကိုခွဲစိတ်ဖြတ်ထုတ်ရမှာဖြစ်ပြီးလောလောဆယ်မှာတော့ Everest ဟာကင်ဆာရောဂါကိုတီတီငိမ့်ငိမ့်နဲ့ရင်ဆိုင်နေရလို့အာရူရှာကပြောပါတယ်။ဘီဘာအိုလူငယ်အကယ်ဒမီကတက်လာတဲ့ Everest ဟာအခုနှစ်ဘောလုံးရာသီမတိုင်ခင်မှာအသင်းကြီးမှာပါဝင်ကစားဖို့အဆင့်တက်လာခဲ့တာဖြစ်ပါတယ်။စတင်မာလာထဲမှာဗလင်စီယာအသင်းကိုနှစ်ဂိုးတစ်ဂိုးနဲ့အနိုင်ရခဲ့တဲ့ပွဲမှာ Everest ဟာဘီဘာအိုအသင်းအတွက်ပထမဦးဆုံးပွဲထွက်ခွင့်ရခဲ့တယ်လို့ Sport Mode သတင်းမှာဖော်ပြထားပါတယ်ရှင်။ပြင်သစ်လီဂူဝမ်ရဲ့စီမင်းစီကံထိန်းသိမ်းရေးကော်မတီဟာမူနာကိုအသင်းရဲ့နောက်ကန်ကစားသမားမန်ဒီကို၅ပွဲပဲပြစ်ဒဏ်ချမှတ်ခဲ့တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကလိုင်ယွန်အသင်းကို၃ဂိုးတကူနဲ့ရှုံးနိမ့်ခဲ့တဲ့ပွဲစဉ်မှာလိုင်ယွန်ကွင်းလေကစားသမားကိုလစ်ဆိုးကိုဥရီပါကစားခဲ့တာကြောင့်အခုလို၅ပွဲပဲပြစ်ဒဏ်ချမှတ်လိုက်တာပါ။အဲ့ဒီပွဲစဉ်မှာမန်ဒီဟာအနီးကပ်ထိခဲ့ပြီးအသင်းနှိပြဂျာဒန်ကိုရိုင်းကလည်းသူ့ကိုဝေဖန်ခဲ့ပါတယ်။လိုင်ယွန်အသင်းရဲ့ပွဲစဉ်မှာဒန်လူကြီးရဲ့ဆုံးဖြတ်ချက်မှန်ခဲ့ကြောင်းမန်ဒီကသာအမှားလုပ်ခဲ့တာဖြစ်ကြောင်းသူ့အနေနဲ့ဒီတဲ့အောင်မြင်တဲ့ကစားသမားဖြစ်ခြင်းရင်ခေါင်းအေးအေးထားပြီးကစားတင်ကြောင်းမာနာကိုအသင်းနီးပြဂျာဒန်ကပြောခဲ့ပါတယ်ရှင်။အကစားသတင်းတွေကိုဒီမှာပဲညင်တာပါမယ်။နောက်တစ်နေ့မနေ့7နိုင်မှာလဲသတင်းစီစဉ်သစ်တွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ဆောင်ရွက်ကြည့်ရှုနိုင်ပါတယ်။ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်။